မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဝါလာ73ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ AR တိုင်းရေကြီးမြို့နယ်ငတိုင်းကျောင်းမြို့ပသိမ်မုံရလမ်းမကြီးနယ်ဂွားငတိုင်းကျောင်းလမ်းဆောင်မှာရှိတဲ့ရေနသာစစ်ဆေးရိတ်ဂိတ်က73စီစားနေရိတ်ခါစေဝါအပါဝင်ကုန်ပစ္စည်းများရခိုင်ကိုလမ်းဝင်သိမ်းထောင်ပေါင်းများစွာရယူပြီးတော့ခွင့်ပြုခဲ့တဲ့အမှုနဲ့အနောက်တောင်တိုင်းစစ်ဌာနချုပ်ကဘုံမူကြီးမျိုးညွန့်ဦးဘုံမူကြီးအောင်ဆန်းလွင်အပါဝင်အရာရှိ6ဦးထက်မနည်းကိုစစ်ခုံရုံးကစွဲချက်တင်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလဇန်နဝါရီမှာအနောက်တောင်တိုင်းစစ်ဌာနချုပ်ကဦးစီဘုံမူကြီးမျိုးညွန့်ဦးစစ်ထောက်စစ်ဦးစီဘုံမူကြီးအောင်ဆန်းလွင်ဒုတိယဘုံမူကြီးကျော်စွာထောင်းဘုံမူစိုးရံနိုင်အပါဝင်အရာရှိအများပြားကိုစစ်ကောင်စီကဖမ်းဆီးခဲ့တယ်လို့သိရပါတယ်အဓိကအားဖြင့်ရေနသာစစ်ဆေးရိတ်ဂိတ်က73စီစားနေရိတ်ခါစေဝါအပါဝင်ကုန်ပစ္စည်းများရခိုင်ကိုလက်ငွေသိန်းထောင်ပေါင်းများစွာရယူပြီးတော့ခွင့်ပြုခဲ့တဲ့အမှုနဲ့ဖမ်းဆီးအရေးယူခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ယခုကစစ်ဆေးချက်များအရလက်ပေးလက်ယူမှုထင်ရှားတဲ့အတွက်စစ်ခုံရုံးကစွဲချက်တင်ထားတယ်လို့သိရပါတယ်စက်တင်ဘာလဇန်နဝါရီမှာအရာရှိတွေကိုဖမ်းတာအခုကတော့အမှုကစီစစ်ပေါ်ပေါက်တယ်73စီစေဝါစားနေရိတ်ခါတွေကိုတဲခွင့်ပေးတာအခုနောက်ဆုံးတော့လက်နက်တွေကတဲခွင့်ပေးတယ်လို့သိရပေမဲ့အဲ့ဒါကတော့တတ်သိမပြနိုင်ဘူးလို့သိရတယ်ငွေကတော့တင်းကိုထောင်ပေါင်းများစွာပဲခွဲဝေယူကြတာအေယာဝတီရခိုင်အဆက်ရေနသာဂိတ်ကနေခွင့်ပြုတာနောက်ဆက်တွဲယာဒူးပြုတ်တာတွေလည်းများတယ်လို့စစ်ဘက်သတင်းအရေးမြစ်ကပြောဆိုထားပါတယ်ဒါ့အပြင်ဖမ်းဆီးခံထားရတဲ့စစ်အရာရှိကြီးများရဲ့ပိုင်ဆိုင်မှုများအလုံးကိုလည်းစစ်ကောင်စီကချိတ်ပိတ်သိမ်းဆည်းလိုက်ပြီးတော့တပ်ဆိုင်ရာမိသားစုများလည်းတပ်တွဲနေရာများကနေဖယ်ရှားခိုင်းနေကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO PNL ရဲ့အဖွဲ့ဝင်3ဦးကအဖွဲ့ရဲ့နာမည်ကိုအလွဲသုံးစားပြုလုပ်တာကြောင့်အဖွဲ့ကနေထုတ်ပယ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့က PNLO ရဲ့ဦးဆောင်နိုင်ဟဲကတာဝန်ယူထားတဲ့ဘုံမူကြီးခွန်အုပ်ကာကအဖွဲ့ကနေနှုတ်ထွက်ကြောင်းကြေညာခဲ့ပြီးတော့စက်တင်ဘာလ17ရက်နေ့က PNLO ရဲ့အဖွဲ့ဝင်တွေဖြစ်တဲ့တွဲဘက်အထွေထွေအတွေ့အကြုံမှု1ဘုံမူခွန်မင်းသိန်းနဲ့တွဲဘက်အထွေထွေအတွေ့အကြုံမှု2နိုင်ရင်ရင်ဆိုးတို့ကအလုံးအမှုဆောင်ကော်မတီအစည်းအဝေးမှာအဖွဲ့ကနေနှုတ်ထွက်ကြောင်းနှုတ်နဲ့ပြောခဲ့ပေမယ့်အဖွဲ့ကနှုတ်ထွက်ခွင့်မပြုခဲ့ကြောင်းရေးသားထားပါတယ် PNLO ရဲ့ပြောရေးဆိုခွင့်ရှိသူဘုံမူကြီးခွန်အောင်မန်းကဟုတ်ပါတယ်သူတို့ကိုအဖွဲ့ကနေမနေ့ကရက်ဆွဲနဲ့ထုတ်လိုက်ပါပြီလာမယ့်2026ခုနှစ်မှာကျင်းပမယ်ညီလာခံမှာတော့သူတို့အယူခံခွင့်ရှိပါမယ်လို့ပြောဆိုထားပါတယ်အဲ့ဒီအဖွဲ့ဝင်3ဦးဟာနှုတ်နဲ့အဖွဲ့ကနေထွက်ပြီးတော့အော်တိုဘာလ9ရက်နေ့မှာ PNLO NCAS အဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းထုတ်ပြန်ကြေညာလိုက်တာဟာ PNLO ရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်နေတာလို့လဲဆိုပါတယ်ဒါကြောင့် PNLO NCAS အဖွဲ့ကတရားဝင်အဖွဲ့မရှိသလို PNLO ရဲ့အမည်ကိုထည့်သွင်းအသုံးချတာကိုစန့်ကျင်ကန့်ကွက်တာနဲ့အဖွဲ့ရဲ့အမည်ကိုအသုံးချခွင့်မပြုကြောင်းထုတ်ပြန်ချက်မှာရေးသားဖော်ပြထားပါတယ် PNLO ဟာ NCA ကိုလက်မှတ်ရေးထိုးထားတဲ့အဖွဲ့ဖြစ်ပေမဲ့စစ်ကောင်စီတပ်အာဏာသိမ်းပြီးတော့စစ်ကောင်စီတပ်နဲ့တိုက်ပွဲတွေဖြစ်ပွားနေတာကြောင့် NCA ကိုအကောင့်ထဲမဖော်နိုင်ပေမဲ့ NCA ရဲ့အနှစ်သာရကိုတော့ကြိုးပမ်းဆောင်ရွက်ဆွဲကင်နေတယ်ဖြစ်တယ်လို့ပြောဆိုထားကြောင်းသတင်းအရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကုလသမဂ္ဂလုံခြုံရေးကောင်စီဦးဆောင်ပြီးတော့ဖြစ်နိုင်တဲ့များနီလာများအားလုံးကိုအသုံးပြုကအာဏာသိမ်းစစ်အုပ်စုရဲ့ရက်စက်ကြမ်းကြုတ်မှုများကိုအဆုံးသတ်နိုင်ရန်လုံဆောင်ရမယ်လို့မြန်မာတမ်မတ်ကြီးဦးကျော်မိုးထွန်းကတိုက်တွန်းပြောကြားလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့အကြမ်းဖက်စစ်တပ်ရဲ့နိုင်ငံတကာယာစွေးမှုများကိုချုပ်ငင်းရန်အရှိန်ဟုန်မြင့်တင်ပြီးတော့ထိရောက်တဲ့အရေးယူဆောင်ရွက်မှုများကိုပြုလုပ်ရန်ကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးကထပ်လောင်းတောင်းဆိုလိုက်တယ်လို့သိရပါဗျ။အော်တိုဘာလ10ရက်နေ့မှာကျင်းပတဲ့89ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံစစ်တမကော်မတီမှာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ယာစွေးမှုများCrime Against Humanity ခေါင်းဆောင်အောက်ကမြန်မာတပ်အမတ်ကြီးကမိကွန်းပြောကြားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ယခုအချိန်ခါဟာဆုံးဖြတ်ချက်ချရမယ့်အချိန်ဖြစ်ပြီးတော့မြန်မာပြည်သူများနဲ့အတူရပ်တည်ပေးဖို့တိုက်တွန်းပါတယ်လို့မြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအဖွဲ့ဝင်များနိုင်ငံများကိုပြောကြားခဲ့ပါတယ်။ဒါအပြင်စစ်မှန်တဲ့တည်ငြိမ်မှုကိုလက်လူရှုခြင်းအပြင်တည်ငြိမ်အောင်ဆောင်ရွက်နိုင်မှာမဟုတ်ဘဲတရားမျှတမှုအပေါ်မှာသာတည်ဆောက်နိုင်ကြောင်းကျူးလွန်ခဲ့တဲ့ရာဇဝတ်မှုများအတွက်ပြစ်ဒဏ်ကျင့်လွတ်ခွင့်ရနေတဲ့အစင်လာကိုအဆုံးသတ်ရမယ်လို့တန်အမတ်ကြီးကပြောဆိုခဲ့ပါတယ်။ပြစ်ဒဏ်ကျင့်လွတ်ခွင့်ဆက်ဝန်အဆုံးသတ်မှသာအကြမ်းဖက်မှုတန်တရားရပ်တန့်မှဖြစ်ပါတယ်လို့တန်အမတ်ကြီးကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများကိုအသိပေးခဲ့ပါတယ်။2021ခုနှစ်ဖေဖော်ဝါရီမှာတရားမဝင်အာဏာသိမ်းရန်ကြိုးပမ်းခဲ့တဲ့အချိန်ကစပြီးတော့အာဏာသိမ်းစစ်အုပ်စုရဲ့ရက်စက်စွာတပ်ဖြတ်မှုကြောင့်လူပေါင်း 9,800 ကျော်သေဆုံးခဲ့ရပြီးတော့နိုင်ငံလူဦးရေရဲ့3.4%ကျော်ဟာနေရပ်ကိုစွန့်ခွာထွက်ပြေးနေရပါကြောင်းသိရပါတယ်။လူဦးရေ 18.6% ကျော်ဟာလည်းလူသားချင်းစာနာထောက်ထားမှုအကူအညီများအရေးတကြီးလိုအပ်နေပြီးတော့၎င်းတို့အ내အများစုဟာအမျိုးသမီးများနဲ့မိန်းကလေးငယ်များဖြစ်ကြောင်းကုလသမဂ္ဂအဖွဲ့အစည်းကဖော်ပြထားပါတယ်။စစ်ကောင်စီရဲ့လူမျိုးတုံးတပ်ဖြတ်မှု
လူမျိုးစုတစုအားစနစ်တကျဖယ်ရှားမှုစစ်ရာဇဝတ်မှုများနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုများအားကျူးလွန်သူများအနေနဲ့နိုင်ငံရေးအာဏာကိုရယူရန်ကြိုးပမ်းခြင်းဖြင့်တရားဝင်မှုမရရှိထိုက်ကြောင်းမြန်မာတပ်အမတ်ကြီးကထောက်ပြခဲ့ပါတယ်။ဒါအပြင်စစ်အုပ်စုနဲ့ထိုက်တန်တဲ့နေရာများမှာလွတ်တော်များတမရအိမ်တော်များမဟုတ်ပဲနိုင်ငံတကာရာဇဝတ်တရားရုံးများသို့မဟုတ်ခုံရုံးများသာဖြစ်ပြီး၎င်းတို့အနေနဲ့အဲ့ဒီတရားရုံးများနဲ့ခုံရုံးများရဲ့ရှေ့မောက်မှာအပြစ်သားများအဖြစ်သာရှိတဲ့ကြောင်းတပ်အမတ်ကြီးကထောက်ပြပြောဆိုခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလားရှုံမြို့နယ်နတ်ပေါင်ချေးွာကိုစစ်တပ်ကလေရင်နဲ့ဘုံကျဲချခဲ့ရာပြည်သူတအုပ်ထိခိုက်ဒဏ်ရာရရှိပြီးတော့စာတင်ကြောင်းအဆောက်အအုံပျက်စီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ12ရက်နေ့မိုးလွယ်3နာရီအချိန်ကစစ်ကောင်စီတပ်ရဲ့တိုက်လေရင်များကလားရှုံမြို့နယ်တိန်နီခရိုင်တန်လွင်နယ်နတ်ပေါင်ချေးွာမှာရှိတဲ့မြန်မာစာတင်ကြောင်းကိုဘုံကျဲတိုက်ခတ်ခဲ့တယ်လို့သိရပါတယ်။ဘုံကျဲတိုက်ခတ်မှုကြောင့်အရတားတအုပ်ရဲ့ညာဘက်လက်မောင်းဒဏ်ရာရပြီးတော့အသက်အန္တရာယ်မစိုးရိမ်ရဘူးလို့သိရပါတယ်။ဒါ့အပြင်ဘုံပကွယ်မှုကြောင့်ကျောင်းအဆောက်အုံအပြင်းထန်ပျက်စီးခဲ့ပြီးအနီးနားမှာရှိတဲ့မိသားစုကမွေးမြူထားတဲ့နွားနှစ်ကောင်လဲဘုံစာထိမှန်ပြီးတော့ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အလားတူပဲမန္တလေးတိုင်းငန်းစုံမြို့နယ်မှာလည်းစစ်တပ်ကစစ်ကြောင်းထိုးပြီးလေကြောင်းတိုက်ခိုက်မှုများလှုပ်ဆောင်ခဲ့တဲ့အတွက်ပြည်သူများထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။အောက်တိုဘာလ12ရက်နေ့မနက်ပိုင်းကငန်းစုံမြို့နယ်မြာကြီးစံပြကျေးရွာအနီးနန်းတာရွာနဲ့မိုးတောင်ရွာဘက်ကိုစစ်ကောင်စီကတိုက်လေရင်များနဲ့သုံးကြိမ်ထက်မနည်းဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မြေပြင်မှာလည်းစစ်ကြောင်းများထိုးနေပြီးတိုက်ပွဲဖြစ်ပွားနေကပြည်သူများဟာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။မြေပြင်မှာလည်းစစ်ကြောင်းတွေတက်လာတယ်။လေရင်တွေက MI-35 ရဟတ်ယာဉ်တွေနဲ့ပါပစ်ခတ်နေတာအခြေအနေဆိုးပါတယ်။ကြီးရွာ10ရွာလောက်ကပြည်သူ2000နီးပါးလောက်ထွက်ပြေးနေရတယ်။တိုက်ပွဲတွေလည်းဖြစ်နေတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်။အော်တိုဘာလ17ရက်နေ့မနက်9နာရီအချိန်ငန်းစုံမြို့နယ်အတွင်းစစ်ကြောင်းထိုးလာတယ်။အင်အား100ပါတဲ့စစ်တပ်ကိုမိုးတောင်ရွာနဲ့ငန်းမြကြီးရွာကြားမှာတော်လိုက်တက်များကကြားဖြတ်ဝင်းရောက်တက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကစစ်သည်မောင်းများနဲ့ခြေချင်းစစ်ကြောင်းများပါစစ်ကူများအင်အားဖြည့်လာတယ်လို့သိရပါတယ်။အော်တိုကလ12ရက်နေ့မှာလည်းတိုက်ပွဲများဂျိုကြားဂျိုကြားဖြစ်ပွားနေပြီးပြည်သူများဟာထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆလာပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ဘကိုးတိုင်းဒိုင်ဦးမြို့နယ်မှာအသက်19နှစ်အရွယ်မောင်ဝင်းကိုမြင့်ကိုစစ်သားတယောက်ရဲ့အမျိုးရဲ့မိုဘိုင်းဖုန်းကိုခိုးယူတယ်ဆိုပြီးတော့ခမရ440တက်ကစစ်သားများနဲ့ရဲများကရိုက်နှက်တပ်ဖြတ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘားလ9ရက်နေ့ည9နာရီအချိန်မှာဒိုင်ဦးမြို့ခမရ440တက်ကစစ်သားတအုပ်ရဲ့ညမကင်ဆောင်နဲ့မိုဘိုင်းဖုန်းကိုအသက်19နှစ်အရွယ်မောင်ဝင်းကိုမြင့်ကခိုးယူတယ်ဆိုပြီးတော့စစ်တပ်နဲ့ရဲများကဖမ်းဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့စစ်သားနဲ့ရဲများကမောင်ဝင်းကိုမြင့်ကိုရိုက်နှက်ခေါ်ဆောင်သွားခဲ့တယ်လို့သိရပါတယ်။ဒိုင်ဦးရဲစခန်းမှာလည်းထပ်မံပြီးတော့မောင်ဝင်းကိုမြင့်ကိုရိုက်နှက်ရာကနေအော်တိုဘားလ6ရက်နေ့မနက်4နာရီအချိန်မှာမောင်ဝင်းကိုမြင့်ဟာရိုက်နှက်ခံထားရတဲ့ဒဏ်ရာများစွာနဲ့တိတ်ဆုံးသွားတယ်လို့သိရပါတယ်။ဒိုင်ဦးစေးရုံမှာခမရ440တက်ကစစ်သားရဲ့ညမရဲ့ဖုန်းကိုမောင်ဝင်းကိုမြင့်ကခိုးတယ်ဆိုပြီးတော့ရဲနဲ့စစ်သားတွေကဖမ်းတယ်။အဲ့ဒီကလေးကဖုန်းကိုဒိုင်ဦးပြည်သူစေးရုံရင်ခွဲရုံနားမှာလွှဲပစ်ခဲ့တယ်လို့ပြောလို့အဲ့ဒီမှာတွားရှာကြည့်တယ်။ဖုန်းကိုမတွေ့တော့ရင်ခွဲရုံဘေးကဝင်းလမ်းပေါ်မှာမောင်ဝင်းကိုမြင့်ကိုဒူးထောက်ထိုင်ခိုင်းပြီးတော့တစ်သားဒုံးနဲ့အချက်ပေါင်းများစွာရိုက်တယ်။အဲ့ဒီနောက်ဒိုင်ဦးရဲစခန်းကိုခေါ်သွားပြီးတော့ထိုက်ရိုက်တယ်။ကလေးကတေးလူမျိုးပါဖြစ်ပြီးတော့မှဖုန်းရောင်းတဲ့ဘောင်ချာအဖေစီမာလို့ပြောတော့အဖေကိုပါရဲစခန်းကထတ်ခေါ်ပြီးတော့ရိုက်တယ်။မောင်ဝင်းကိုမြင့်ဆိုတဲ့ကလေးကတွေးအိုင်ထဲကနေအဖေရေးကဲပါအောင်ဆိုပြီးတော့អော်ပြီးအော်တိုဘားလ6ရက်နေ့မနေ့4နာရီမှာဆုံးသွားတယ်လို့မောင်ဝင်းကိုမြင့်ရဲ့မိသားစုနဲ့နှီးဆက်တဲ့သူကရှင်းပြခဲ့ပါတယ်။အသက်15နှစ်အရွယ်မောင်ဝင်းကိုမြင့်တေးဆုံးတဲ့အခါမှာဒိုင်ဦးရဲစခန်းကတေးမှုတေးခင်းဖွင့်လှစ်ပြီးအသက်19နှစ်အရွယ်မောင်ဝင်းကိုမြင့်အစာရင်သွေးကြောပေါက်ပြီးတော့တေဆုံးတယ်လို့စေးသားမှာဖော်ပြရေးသားခိုင်းခဲ့တယ်လို့သိရပါတယ်။ဖခင်ဖြစ်သူကိုလည်းတရေမပေါက်ကြားစေရန်ပေါက်ကြားပါကဖခင်ဖြစ်သူကိုပါတပ်ဖြတ်ပြစ်မယ်လို့စစ်တပ်ကချင်းချောက်ခဲ့တယ်လို့သိရပါတယ်။ရော်ချင်းငွေအဖြစ်ငွေကျပ်2သိန်းပေးအပ်ခဲ့တယ်လို့သိရပါတယ်။မောင်ဝင်းကိုမြင့်ရဲ့အဖေဖြစ်သူကိုစစ်သားနဲ့ရဲကမင်းရဲ့သားအသက်ကို19နှစ်လို့ပြောအစာရင်သွေးကြောပေါက်လို့တေသွားတယ်လို့ပြောဆိုပြီးတော့သူတို့လိုချင်ရာအချက်လက်တွေရေးထားတဲ့စာရွက်မှာလက်မှတ်ရေးထိုးခိုင်းတယ်ငွေနဲ့သိမ်းပေးပြီးတော့ဒီသတင်းကိုအပြင်မှာပေါက်ကြားရဲ့မင်းကလာတက်ပြစ်မယ်ဆိုပြီးတော့အဖေဖြစ်သူကိုချင်းချောက်တယ်အော်တိုဘားလား6ရက်နေ့မနက်9နာရီမှာဒိုင်ဦးရဲစခန်းကနေအလောင်းကိုစေးရုံကိုတဲသွားပြီးတော့စစ်သားနဲ့ရဲတွေကဒိုင်ဦးပြည်သူစေးရုံမှာတဲမှုတဲခင်းစေးစာရေးခိုင်းခဲ့ပါတယ်တဲဆုံးသူကလေးရဲ့အလောင်းကိုချက်ချင်းချခိုင်းတယ်အခောင်းကိုမျက်နှာပဲကြည့်လို့ရအောင်အသေးရိုက်ထားပြီးတော့အလောင်းဟာမျက်စိတစ်ဖက်ထွက်နောင်ကွဲကမေးရိုးပါကျိုးနေတယ်လို့တပ်ဖြတ်ခံရတဲ့မောင်ဝင်းကိုမြင့်မိသားစုနဲ့နှီးဆက်သူကရှင်းပြခဲ့ပါတယ်မောင်ဝင်းကိုမြင့်တေဆုံးမှုကိုလက်ရှိမှာဒိုင်ဦးရဲစခန်းကတေမှုတေခင်ဖွင့်လက်ကယောဂါနဲ့တေဆုံးတယ်လို့မှတ်တမ်းရေးသွင်းပြီးတော့အမှုပိတ်လိုက်ပြီးဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုး
မြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။